coronavirus ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ fito တရုတ်နိုင်ငံကဆေးဝါးအရေးအသွေးစီစီရေးတာဝန်ရှိသူတွေဟာပြည်တွင်းဖြစ်ကာကွယ်ဆေးတစ်မျိုးကိုကြက်ကြဲပြန့်ပြန့်လက်တွေ့ထိုးနှံဖို့ခွင့်ပြုပေးလိုက်တာပါအစိုးရပိုင်းဆေးဝါးလုပ်ငန်းစုကြီး Sinopharm ကထုတ်လုပ်တဲ့ကာကွယ်ဆေးဟာပြည်တွင်းမှာကြက်ကြဲပြန့်ပြန့်ထိုးနှံမှုတွေအတွက်အတိမတ်ပြုခံလိုက်ရပြီလို့ဆိုပါတယ်တတိယအထုံနောက်ဆုံးအဆင့်ဆန်းသတ်မှုတွေအရာကတော့ဒီဆေးဟာ COVID-19 ရောဂါမဖြစ်အောင်ကာကွယ်နိုင်စွာ 89.34 ရာခိုင်နှုန်းအထိအနိုင်တင်ရှိကြောင်းကုမ္ပဏီကကြေညာအပြီးနောက်တစ်နေ့မှာအခုလိုခွင့်ပြုချက်ရရှိလာခြင်းမှာတရုတ်ဟာပြည်တွင်းမှာကာကွယ်ဆေးလက်တွေ့ထိုးနှံမှုတွေကိုတည်တည်တတ်တတ်အရှိန်မြင့်တင်လာခဲ့ပါတယ်ဒီဇင်ဘာ15ရက်ကစတင်လို့တရုတ်ကလူဦးရေ3တန်းလောက်ဟာကနအူးကာကွယ်ဆေးထိုးနှံမှုတွေခံယူထားပြီလို့ဆိုပါတယ်။ဒါဟာပြည်တွင်းဖြစ်ကာကွယ်ဆေးတွေကိုတရားဝင်သုံးစွဲဖို့အတိမတ်မပြုခင်ကတည်းကရောဂါတန်းခံစားရနိုင်ခြင်းမြန်မာသူတွေကိုကြိုတင်ထိုးနှံပေးထားတဲ့သဘောပါပဲ။ကာကွယ်ဆေးထိုးနှံမှုခံယူထားတဲ့သူတွေတဲ့3.1%ရာခိုင်နှုန်းလောက်ပဲနည်းနည်းဖြားတာမျိုးဖြစ်ပြီးပိုပြင်းထန်တဲ့တက်မတက်မှုလက္ခဏာတွေပြသသူကတော့လူသန်းမှ2ဦးလောက်သာရှိတယ်လို့ဆိုပါတယ်။တရုတ်ဟာကာယောဂါကူးစက်မှုတွေစတင်ချိန်ကတည်းကပြည်တွင်းမြေကာကွယ်ဆေးအချို့ကိုသုတေသနပြုတည်ထွင်နေခဲ့ပါတယ်။လက်ရှိအချိန်ထိတော့တရုတ်မှာနောက်ဆုံးအဆင့်ဆေးဝါးစံသတ်မှုတွေလှုပ်ဆောင်နေတဲ့ကာကွယ်ဆေးဟာ9မျိုးလောက်တည်ရှိတာပါ။